တက်တာလည်းဟောဖိုးရမဲ့ရှိတယ်အဲ့ဖိုးရမဲ့ကျွန်တော်ပြန်ဆက်ပြီးမယ်ပြန်ဆက်ပြီးရတယ်အခုကျွန်တော်ဖေးအားလိုချင်တာလည်းဟောလိုချင်တာရင်းမတွေပို့ပေးမယ်အဲ့ဒါလည်းကျွန်တော်ဒီလိုပြန်ဆက်ပြီးရဖို့ပါပြည့်တယ်ကဲအားလုံးကျေးဇူးတင်ပါတယ်ဟောပဲကြည့်ပြီးပဲကြည့်တက်တာလည်းစိတ်လိုက်ရေကျွန်တော်တို့ကပါစနာတို့ရန်ကောင်းပါတယ်เนาะပါစနာတို့လည်းအော်ဒီနေ့ကတော့အကိုတို့ဒီတပင်နဲ့လူရှင်တော်နဲ့အာတပင်အဖွဲ့နဲ့လူရှင်တော်အဖွဲ့တွေပဲဒါပေမဲ့အကိုတို့ကလည်းတပင်ကစဉ်သက်လာတဲ့လူရှင်တော်တွေဆိုတော့လေအာဒီမှာဟင်းချက်ကြမယ်ချက်ပြီးဟို delivery ပို့ဖို့ကိစ္စတွေအားစအကုန်လုံးလုပ်ကြမယ်ပေါ့နော်ပို့သူလူလို့သူကစီစဉ်လေးမှာတပင်နဲ့ပူပေါင်းမှုပါဝင်ပြီးတော့အားလုံးလုပ်ပြကြတော့ကိုယ်တိုင်လည်းကိုယ်တိုင်လည်းသွားမယ်ဟော delivery သွားပေးမယ်ဟုတ်လားကိုယ်တိုင်လည်းအပိုင်းလေးပြောမယ်ကိုယ်တိုင်ချက်ပါလေဒီနေ့တော့ကိုတင်းအောင်ဥဆောင်ပြီးတော့ဘာချက်မလဲတော့မသိဘူးဟောပစ္စည်းတော်ကွယ်ထားပြီးချက်ဖို့ပဲပြင်းနေပြီကိုလေးရောဒီတက်တယ်ဟာတန်ပြည့်တဲ့ကျွေးရပါပေါ့ကျွန်တော်မှန်တိုင်းပြောရင်တော့ကျွန်တော်အိမ်မှာကြက်ဥတော်မကျော်ဘူးလိုက်တာပြောလို့အမခံနေတယ်အဲ့တော့ပြောတော့ဘူးအဲ့မဲ့ကျွန်တော်တို့အကောင်းဆုံးဖြစ်အောင်တော့စီစဉ်ပေးထားပါတယ်ဟောဒါကတော့ဒီဖာကတ်မေဗျူတဲ့နေရာမှာရှိတဲ့မိသားစုတွေအတွက်ရဲ့နောက်လိုအပ်တဲ့နေရာမှာပြီးဖို့အတွက်အားလုံးပေါင်းဆက်ပြီးတော့လုပ်တာပေါ့ဟုတ်ဇေယောင်းနေရာတော့အဲ့ဒါလည်းစပြီးတော့ဘာမှလိုက်မလို့ရဲတော့ဘူးလားအခုမြက်တဲ့ပတ်စံကိုတော့ပိဿတွေဖန်ဆမ်းမဲလေးတွေပေးပြီးတော့ကျွန်တော်အခုဖုံးနဲ့ဖုံးလေးဖုံးကပ်ကလေးတွေဘေးလေးတွေဝယ်ပေးမယ်ဆိုတော့မြန်မာနိုင်ငံသတင်းပညာရှင်များအစည်းအဝေးကနေပြီးတော့ပို့သူလူလို့သူကူပေါ့နော်အဲ့ဒီအစီအစဉ်လေးမှာကျွန်တော်လည်းတတ်နိုင်တယ်လို့ပေါ့ဖားကတ်မှာမြေပြိုသွားတဲ့တိုင်းသားညီကိုမောင်နှမတွေကျွန်တော်တို့ရဲ့ကျေးဇူးရှင်မြေတက်တွေအားလုံးပါကြရတယ်အဲ့တော့ကျွန်တော်တို့ကကျွန်တော်တို့အနုပညာသမားတွေကပြည်သူတွေပေးတဲ့ဓမင်းကိုစားရတဲ့အတွက်ပြည်သူတွေဒုက္ခရောက်အောင်ကျွန်တော်တို့ဒုက္ခရောက်လို့ပဲအဲ့လိုဝိုင်းဝန်းကူညီခြင်းနဲ့စိတ်နဲ့ကျွန်တော်လည်းတစ်ဖက်တစ်လမ်းကူညီသလိုဒါမြန်မာနိုင်ငံဗဟိမညာရှင်များအစည်းအရုံးနဲ့မြန်မာနိုင်ငံလူရှင်တော်မျိုးအစည်းအရုံးပေါ့ဒီလိုပူးပေါင်းပြီးတော့ကျွန်တော်တို့ပရိဒတ်လုပ်ဖို့အတွက်ရောက်ရှိတယ်ကျွန်တော်တို့မှာငွေအားနဲ့မကူညီနိုင်တာဖြစ်တဲ့တွေ့ကျွန်တော်လုံအားနဲ့ကူညီမယ်လုံအားနဲ့ကူညီမယ်ကျွန်တော်အလုပ်လုပ်ကြမယ်အလုပ်လုပ်တဲ့ခါမှာဟိုစေတနာပုံမှန်နဲ့လုပ်ပြီးရင်ကျွန်တော်တို့ဒါဆိုရင်အခု2ရက်3ရက်ရှိပေါ့နော်ကျွန်တော်မိသားစုရောကျွန်တော်သမီးရောကျွန်တော်အမျိုးသမီးရောအကုန်လုံးဝိုင်းလုပ်ပြီးတော့ထုတ်ပိုးတာအစအကုန်ဝိုင်းလုပ်ပြီးဟုတ်ဈေးနှုန်းကတော့ဒါတော့ဒီဈေးနှုန်းမတတ်မတာဘူးကျွန်တော်တို့မတတ်မတာဘူးလားစေတနာရှိတဲ့လောက်လို့အဓိကစေတနာရင်အဓိကဟုတ်စေတနာအဓိကဆိုတော့ကျွန်တော်တို့ကလည်းစေတနာနဲ့ပို့ပေးတယ်အကုန်လုံးကလည်းဝယ်ယူအပ်ပေးတဲ့လူရတယ်အလူအနေနဲ့ဆိုတော့တချို့ဆိုရင်တသိန်းခွဲထည့်တဲ့လူရှိတယ်၃သိန်းထည့်တဲ့လူရှိတယ်၅သိန်းထည့်တဲ့လူရှိတယ်၅,000ထည့်တဲ့လူရှိတယ်3,000ထည့်တယ်လူရှိတယ်ရတယ်ဗျာမဲ့ကျွန်တော်တို့ကနည်းတယ်များတယ်မဟုတ်ဘူးဒါအလူပဲဟိုတနေ့ကဆိုရင်ကျွန်တော်ကိုယ်တိုင်ပဲကျွန်တော်ဟိုအတင်းက GM မျိုးကကလေးကြီးစားဖို့တော့ကျွန်တော်မှားလိုက်တယ်ကျွန်တော် 5,000 လူလိုက်တယ်ဒါဆိုကျွန်တော်အလူလေးပဲပါတော့အောင်ဆိုအဲ့လိုစစ်စစ်တာတော့ဘောနော်ဟုတ်ကဲ့ဟုတ်ကဲ့တို့ကလည်းမြစ်တာကျွန်တော်ကဒီဘွယ်နဲ့စစ်စစ်တော့ဟုတ်တယ်စစ်စစ်တော့20ရင်းနေတော့သူတို့ဒီ online ရတဲ့ဘက်က20ရင်းနေထိပေါ့နော်20ရင်းနေထိဆိုတော့တမီးက20ရင်းနေကြရင်တော့တမီးချမောင်ကြော်ပြီးတော့ဒါကိုယ့်ရဲ့လှူအားထားနိုင်တဲ့ကိုယ်လေးလှူမယ်ပေါ့နော်နောက်ပြီးအခု patient တို့ဟိုရွှေမန်းချမ်းသာချမောင်ကြော်ဆိုဒါစားကောင်းတယ်လေစားကြည့်တော့တမီးလည်းအဲ့လိုမျိုးလေးလှူခြင်းနေပေါ့နော်အဲ့ဒါနဲ့ဖြစ်သွားတယ်တမီးလည်းလှူမယ်ပေါ့အဲ့တော့ aura လည်းလက်ခံပါပြီပေါ့နော်ဟုတ်တာပဲပဲလမ်းကြောင်းပေါ့အခုကိုယ်တိုင်ချက်ဖို့အစီအစဉ်လည်းရှိတယ်ဒါပေမဲ့တို့အော်ဒါတွေရတာလည်းရှိတယ်အဲ့တော့သူ့ရက်နဲ့သူကတော့လောက်သွားမှာမဟုတ်ဒီနေ့ကတော့ကျွန်တော်တို့ရပစ္စည်းလေးတွေပေါ့နော်ဒီကပစ္စည်းလေးတွေကိုကျွန်တော်တို့အဲ့လိုလိုက်ရောင်းပြီးတော့ဟိုပရိုက်တာလုပ်မယ်ပေါ့လိုက်ပို့မယ်ပေါ့ဒလီဘာလီဆိုတော့ဗာလာမလို့အင်္ဂလိပ်လိုမပြောတတ်ဘူးလိုက်ပို့တာပေါ့ကျွန်တော်ကောင်းနေရတော့ပူတူလူလူတူတူ
ဒီချိန်မှာကျတော့ရင်တော့ဆိုရံမွေရှာရင်ကျွန်တော်တို့ကဝဲတွေပါလေကကိုကလူစုလူဝေးမရဘူးလေဒီကတော့ဒီချိန်မှာလည်းလည်းနိုင်ငံမရှိပါလိမ့်နဲ့အင်းလေးတွေချက်ကြမယ်တော့ပန်းဦးလေးတွေပါလေကိုကြောင်းလို့ရတယ်ဟုတ်ကဲ့ဟုတ်ကဲ့ဇင်းတို့မတတ်မပင်တဲ့ခါလေးမိတ်ဆွေတွေနဲ့ပါလေအဲ့ဒါကိုကြမယ်ဟုတ်ကဲ့ဟုတ်ကဲ့အဲ့ဒါဒီရဲ့ကုန်ကြစိတ်အရင်ကျွန်တော်တို့ဖွဲ့ရနေမ
ကျွန်တော်လည်းဟိုဒီလိုကျွန်တော်တို့လိုက်ပြီးတော့အလူရှင်များကိုလိုက်လံရောင်းချပြီးရရှိတဲ့ငွေကြေးကိုတော့ဘယ်လောက်ရရကျွန်တော်တို့ကမြန်မာနိုင်ငံတပင်ပညာရှင်များအစည်းအရုံးကိုကျွန်တော်တို့အမ်ဘယ်လိုကနေပြီးတော့စီစဉ်ပြီးတော့မှတကယ်ဘုကရောက်နေသူစီသွားမှာတစ်ဆင့်ကျွန်တော်လည်းဟိုပါဖြစ်လိုက်ပါလေ ဒီနေ့လူလိုက်တယ်ဒါအိုက်ပေါ်လေးလည်းပြောပြပါဦးဝန်တာတွေကဒီလိုများပြီးသားစုကသူတို့ရဲ့ဒီထုတ်တဲ့ brand လေးလူလိုက်တယ်အဆန်သုံးလေးလည်းလူလိုက်တယ်ပေါ့နော်ဟိုကင်မရာနဲ့မေးဆိုနေနေနဲ့ပါဝင်ပြီးဆောင်းရှောက်ပြီးကြည့်ကြည့်တယ်ပါအခုတော့ပါဝင်ရေးလို့ဗျာဒီလူလိုက်တဲ့စီးလေကျွန်တော်ပြန်ပြီးတော့တင်ပြီးတော့ပြန်ရောင်းမယ်ဟုတ်ပြီဖုန်းပြကြမယ်ဒီစီဇန်လေးပြီးရင်ကားပေါ်
ซียองบุจนตังเงินนี่ไตมินนี่ยองเปมอ่ะอาจารย์เนี่ยอาเปบุไผ่กอบบ่ฮอจนเพนี่เพนี่มายองมั้ยสว่าเลยจัญญาบ่มั้ยจนรู้ดีซียองเนี่ยสว่าอเมยยองบุเลยบ่ฮู้ตลอดเลยเวจนอู้กูเฉยมาอารมณ์ด้วยอลูลูโบด้วยลุ่นไหนนาลีอ่ะดีตะคู่เวลลอเซด้วยมีหลูยาหลูบ่เนาะดานี้ลุ่นเนี่ยล่ะวะเนาะโอเคกูดีนี่ตัวอซีซีเลียอ่ะดาเบเน่เนาะ20นาทีนอกซ้องดาดีเยตะระก็รอดีเซยองบ่รอรออลู9เยตะ่ม่ทาเลยบ่เนาะกูดีแห่ไปรอยองบ่รอเยกะลิเปลี่ยนตะ่ม่บีไทมิ่งจ้ามาไทมิ่งจ้ามาครับว่าไม่ละตาโหพ่อเรียนจ้ามาကျန်လာတာမလို့လူကအလုပ်ကြလို့လာတာဝိရိကမှမှာတာကိုယ်ကြီးရေဟောနှစ်ပေါင်း40လောက်ပေါင်းလာတယ်ကိုယ်ကြီးအဲအဝေးမျက်စိအဝေးကြီးမှမှာအဲတက်ကြီးဟောဒုမင်းကြီးပေါ်တော့ဒုမင်းကြီးလာတယ်ဒုမင်းကြီးပေါ်ဟောဟုတ်ကဲ့ဒီလိုမျိုးကြီးပါလားလာလေတာကားကြီးပဲကြောင်ကားလေး